ပထမဦးဆုံးမေးချင်တာကခင်ဗျားတို့ကော်ဖီတော့ရကြိုက်ဟမ်ဟိုဥမာထားပါတော့ကိုကအဲကော်ဖီလေးတစ်ခွက်ကဲသိတယ်မလားတောင်တန်းလေးတွေကိုကြည်ပြီးတော့အဲစာအုပ်လေးဖတ်ပြီးတော့အဲ့ဒီ feeling ကိုကြိုက်တဲ့စက်ကွက်ကတီးတန်းရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီဟာထက်ကိုကြော်လွန်ပြီးတော့ niche level ဥပမာထားတော့ဒါလူကြီးမင်းကအဲ့ coffee လေးအရင်မိုက်တဲ့ coffee လေးပဲနော်အရင်မိုက်တဲ့ coffee လေးတစ်ခွက်ကဲကျော်ကောင်းငင်ပြင်းရဲ့ပေပေါင်းတစ်ကောင်းဝဲကျော်မှာတောက်ကမယ်ဆိုရင်ဘလို့နေကျွန်တော်တော့လေမစည်းဘူးတော့မသိဘူးအဲ့ဒီ feeling ကျွန်တော်ဒီနေ့ဘာလို့ react လုပ်မလဲဆိုတော့ယော February 14ရက်နေ့မှာတွက်လောက်တယ်လားဟုတ်လား February 14ရက်နေ့ချစ်သူများနေ့မှာကျင်းပခဲ့တဲ့ Happy Coffee ရဲ့ဘာနဲ့မှမတူတဲ့အပြန်စားခရီးစဉ်ကြီးဖြစ်တဲ့အမြင့်ပေ1000ခွဲကျော်ရောက်နည်းတဲ့ပေမဟုတ်ဘူးနော်1000ခွဲကီလိုမီတာနဲ့ဆိုရင်ဘလောက်ရှိမလဲဟိုထားပါတော့လေမြန်ကြီးပေါ်ကားတဲ့ Happy ချိုစိန် Coffee မိတ်ဆက်ပေါ့ဒါချိုစိန်ထက်သားယူစီးပြီးတော့ဟိုးအမြင်ပါဘလို့ surprise တွေလဲကြုံရမလဲဆိုရင်ခုံနေပါပြီဘုန်းတော်ကမရလင်းထားခဲ့မှဆိုလို့နဲ့ထင်တာနော်အတင်းနေပြေးနေတယ်ဒါထူးထူးခြားခြားအနေနဲ့ပေါ့နော်လင်းမြန်မိုက်သားယူစီးပြီးတော့ဟိုးအမြင်ပါဘလို့ surprise တွေလဲကြုံရမလဲဆိုရင်ခုံနေပါပြီဖြစ်နေကြတာလေဘာတွေဖြစ်နေကြတာလေနော်ကျွန်တော်အခုအလုံးပဲတချို့ပဲကိုဖြိုးပြေးအောင်စကားပြောတော့လုံးဝတော့ soft ဖြစ်ကိုဖြိုးပြေးဆိုနေကျွန်တော်မအိုင်ရင်ရင်မွေးထုတ်တဲ့ပွဲမှာကျွန်တော်တစ်ခေါက်ကျွန်တော်တွေ့ဘူးတဲ့ကျွန်တော်သွားပြီးမိတ်ဆက်တော့အဲ့လိုပဲပြုံးပြီးတော့ချိုးနေတာပဲ okay ပါကြပါဦးခင်ဗျဒီနေ့လို့ဘာဆိုင်လေးမှာပြုလို့တဲ့အဲ့ဒီပေ1000ခွဲကျော်မှာအဲ့လိုမျိုးကော်ဖီတွားတောက်မယ်ဆိုတဲ့ idea ဘယ်သူရင်ရ။တော့ငါတော့ချက်မဒီနေ့ party ကိုချင်းပါနေတာလည်းဖြစ်ပါလေခင်ဗျာ။ Okay ဒီညမှာရေးကြည့်တာကတော့လေကျမတို့ရဲ့ချက်ကုန်ရင်းချင်းချင်းရဲ့ချက်ကုန်လေးကိုဈေးကွက်သေးကိုစားတော့သူလည်းသေးကိုရောက်ရှိအောင်ယုံကြည်စွာနဲ့ဟောဆောင်ပေးခဲ့哦ကိုအောင်သူတို့ပါပါတာဟုတ်လားကိုကြီးပြောနေတာပဲเนาะကိုကြီးချိုစိမ့်စိမ့်လေးပေါ့เนาะပြီးလို့ရေသေးရကော်ဖီရတာလည်းပြတ်မသွားဘူးချိုချိုစိမ့်စိမ့်လေးနဲ့ကော်ဖီရတာပေါ်နေတယ်ပေါ့နော်ဒီလိုမျိုးပွဲမှာသူ့ရဲ့ခံစားချက်တွေဘယ်လိုဖြစ်မလဲပျော်တယ်ပေါ့ခေါင်းတာပေါ့သူကပရိကြီးနဲ့လာတာလေအာဒီမီမီဒီပဲချိုစိမ့်အရသာပြီးတော့စမ်းတောက်ကြည့်ရတော့အရသာထိပ်ပါလေအော်ဒီကြဲထဲမှာလည်းမျိုးပါပါတော့အဲ့ချိုးတဲ့လေးကိုတောက်ရတဲ့ပုံမှာဘလို့ကန်စားချက်လေးဖြစ်ခဲ့တယ်ဟုတ်ပြီဒီလိုမျိုးအမြင့်ပေ1000ကျော်မှတောက်ရတဲ့အတွက်တကယ်ကိုကြိုက်တယ်ကိုထိမိထိမိပြီအဲတော့မျက်လုံးချင်းစကားပြောနေတယ်ကွာဟာရမလားအဲ့လိုမပြောနဲ့လေကွာငါတို့လိုပဲနော်ကော်မလေးတနေစကားပြောရှက်တယ်ပြပါတော့ပလေးကိုရှက်နေတယ်လို့ပါတော့အဲ့ချိုးတဲ့လေးကိုတောက်ရတဲ့ပုံမှာဘလို့ကန်စားချက်လေးဖြစ်ခဲ့တယ်ဟုတ်ပြီဒီလိုမျိုးအမြင့်ပေ1000ကျော်မှတောက်ရတဲ့အတွက်တကယ်ကိုကျင်းတဲ့ကိုထိမိပြီးပါတယ်အခု
လိုမျိုးပေါ့နော်ပလနိုင်ပြီးမှာပေါ့နော်ကိုချစ်ကားတဲ့မိဆွေတွေအကုန်လုံးလည်းပါတယ်နောက်ပြီးတော့ဒီလိုမျိုးကြီးပေါ့နော်ပြောရှင်းတမိုက်တော့မှန်နော်ဗလန်တိုင်းဒေးမှာအမြင့်ပွေ1000ခွဲမှာသွားပြီးတော့သူတို့ရဲ့အစ်စ်ထုတ်တဲ့ happy ရဲ့ချိုစိမ့်ထွက်ပါပြီးဆိုတော့သွားကြည်ညာတာနော် idea ကြီးကနည်းတဲ့ idea ကြီးတော့မဟုတ်လေမမတော့ဘာလို့ပြောအရင်ကို surprise လေးဖြစ်ပါတယ် one လက်တောင်းပဲရေလုံးလေးစိတ်ကောင်းလေးအေးရှာမထွေးလေးရေကျော်တန်းကြောက်တော့မျော Thank you ah အရှင်လုံးပြောနေကြ Follow the league of September area of pimpa my day အဲနောက်နေ့လာမယ့် February 14ကျငါကောင်မလို့တတ်တော့မတော့ရှုပ်လို့ဆိုဒီနေ့ရတော့ထွေထွေဟုတ်ပါဘူးကျွန်တော်တို့ Happy Coffee and Tea ရပါတော့ပြီးသွားတဲ့ February 14ရက်နေ့မှာကျွန်တော်တို့သူတို့ရဲ့ချိုစိမ့်ပေါ့နော်ချိုစိမ့်အစ်စ်အရသာ taste တမျိုးကိုစတင် launch လုပ်တဲ့ပွဲလို့ကျွန်တော်တို့ရေလုတ်သွားတာဖြစ်ပါတယ်ဆိုတော့ဒီမှာချိုစိမ့်ကြိုက်တဲ့မိဘပြည်သူများပညာပေါ့နော်ဒါချိုသိန်းကိုကိုပေါ့အိမ်မှာလပိတ်ဆိုင်မသွားခြင်းလို့ချိုသိန်းခံစားခြင်းနဲ့ဆိုရင် happy ချိုသိန်းကိုစမ်းကြည့်ဖို့ဒီကနေ့တိုက်တွန်းခြင်းပါတယ်နောက်ပြီးတော့ဘာမဟုတ်တော့ဒါပဲဟိုမမ္မီမမဆာနေကွာ